အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့နောက်ဆုံးရအောက်ဆက်သတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Barcelona အသင်းကတော့ဒါလက်ရှိနီးပြားဝန်ထဲကူးမတ်နေရာမှာအစားထိုးမဲ့နီးပြားသစ်တွေကိုစတင်ရှာဖွေနေပြီဖြစ်ပါတယ်လက်ရှိမှာ Barcelona အသင်းက Belgian Luisien အသင်းရဲ့နီးပြား Roberto Martinez ကိုစိတ်ဝင်စားနေတယ်ဆိုပြီးတော့ Spain သတင်းစာ Marca နဲ့ AS မှာဖော်ပြထားတယ်ဒါပေမဲ့ Belgian အသင်းကလည်းသူတို့ရဲ့နီးပြားကိုလိုချင်ရင်သူ့အတွက်ရောချင်းငွေ 1.8 အန်တီပေးရမယ်ဆိုပြီးတော့တောင်းဆိုထားတယ်48နှစ်ရွယ်ရှိတဲ့ Belgian နီးပြားကို Barcelona ကခေါ်ယူခြင်းနဲ့အခါ Belgian ဘောလုံးဖွဲ့ချုပ်ကိုအဲ့ဒီရောချင်းငွေပေးချေဖို့လိုအပ်တယ်လို့ဖော်ပြထားတယ်တစ်ဖက်မှာတော့ Roberto Martinez က Belgian အသင်းနဲ့သူကြားဆက်ဆံရေးကိုကောင်းနေရှိနေစေဖြစ်လို့ Barcelona နဲ့သတင်းတွေကိုတော့ပေးချထားပြီးတော့ Ronald Koeman နေရာမှာအစားထိုးမှမဟုတ်ဘူးဆိုပြီးတော့ Eurosport မှာညှင်းဆန်ထားတာလည်းရှိတယ်တစ်ဖက်မှာ Barcelona အသင်းကနီးပြားအပြောင်းလဲဖြစ်ဖို့လည်းပြုလုပ်နေတဲ့အချိန်မှာတူတကီကလပ်အသင်းကကစားမဖြစ်တဲ့Emery ဒီမာဆိုတဲ့ကစားမလေးကိုခေါ်ယူလိုက်ပါပြီ2029ထိစာချုပ်ချုပ်ဆိုခဲ့ပြီးနောက်ဒီကစားမလေးက Barcelona အသင်းရဲ့ကစားမအဖြစ်ခေါ်ယူနိုင်ခဲ့ပြီဖြစ်ပါတယ်။ဒါ Juventus AC Milan အသင်းနဲ့ထိပ်တန်းကလပ်တွေကတော့ Real Madrid အသင်းရဲ့တိုက်စင်မှု Luka Jovic ကိုခေါ်ဖို့လုပ်နေတယ်။24နှစ်ရွယ်ရှိတဲ့ Jovic ကဒါ Real Madrid ကိုရောက်လာပြီးခဲ့ကဂျုံးကန်နေရပြီးတော့အသင်းပြောင်းရွှေ့ခြင်းနဲ့ပြီးခဲ့တဲ့ရာသီကတော့ Antoine Frampton ကိုပြန်ပြီးတော့အငှားကစားခဲ့ပေမဲ့လက်ရှိနေထိုင်ရ Real Madrid အသင်းကနေရာဒီမှာရောင်းထုတ်ဖို့ပြင်ဆင်တယ်လို့ Juventus AC Milan နဲ့ Serie A ထိပ်သီးကလပ်တွေကသူ့ကိုဆက်သွယ်မှုပြုလုပ်ထားပြီးတော့စောင်းရာဒီမှာခေါ်ဖို့လုပ်နေတယ် Real Madrid အနေနဲ့ဒါနောက်ခံလို့ပြောက်ကိုခေါ်ခြင်းနဲ့သူတို့စိတ်ဝင်စားတာက Trent Alexander-Arnold ပဲဖြစ်တယ် Liverpool တင်းရဲ့နောက်ခံလို့ဖြစ်တဲ့ Trent ကို Carlo Ancelotti က Everton မှာ season တွေကကြိုက်နှစ်သက်တာဖြစ်ပြီးတော့ Real အနေနဲ့ညာနောက်ခံလို့ Danny Carvajal မကြာခဏထံရရနေတဲ့အတွက်ဒီနေရာမှာအစားထိုးခြင်းနဲ့ဆိုပြီးတော့ပေါ်ပြထားတာလည်းဖြစ်တယ်ဒါ Borussia Dortmund ကလည်း Haaland ကိုဆုံးရှုံးခဲ့ရင်အစားထိုးနိုင်မယ့်ကစားသမားကိုစတင်ကြည့်ရှုနေတယ်သူတို့ကြည့်ရှုသူကလက်ရှိ Juventus အသင်းရဲ့တောင်ပံကစားမ Federico Chiesa ပဲဖြစ်တယ်လိုအပ်ရင်တိုက်စစ်မှုနေရာ Force Manite ဖြစ်ကောင်းကောင်းသုံးလို့ရတဲ့သူကို Juventus ကတော့ Euro 300ဈေးသတ်မှတ်ထားတယ် Borussia Dortmund အနေနဲ့2022မှာ Haaland ထွက်ခွာသွားရင်သူ့နေရာမှာအစားထိုးဖို့အတွက်ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ဖော်လိုဒီဘာလာကတော့ Juventus နဲ့စာချုပ်သိချုပ်ဆိုမှုအနည်းဆက်ဆုံးရောက်သွားပါပြီစောပိုင်းတုန်းက agent ဖြစ်သူနဲ့ Juventus အကြာဆွေးနွေးမှုအဆင်မပြေဖြစ်လို့ပြက်ပြဲလို့နှီးပါရှိပေမဲ့နောက်ဆုံးမှာတော့ဒီဘာလာက Juventus ရဲ့ကာဏမှုကိုလက်ခံလိုက်တဲ့အတွက်မကြာမီချိန်တွင်းမှာပဲတရားဝင်သဘောတူညီမှုအနေနဲ့နောက်ထပ်၄နှစ်သက်တမ်းတိုးတော်မှာဖြစ်ပါတယ် Chelsea အသင်းကလည်းလက်ရှိမှာဘိုးနောက်ခံလူအတွက်ကစားမတယောက်ကိုစောင့်ကြည့်နေတယ်အဲ့ကစားမကတော့ Serie A မှာအခြေမကျပဲဖြစ်နေတယ် Juventus ရဲ့ Netherlands နောက်ခံလူဒီလစ်ပဲဖြစ်တယ်ဒါ Chelsea ဘက်က Antonio Rudiger ထွက်ခွာသွားရင်အစားထိုးနိုင်မယ်လို့ရည်ရွယ်ထားပုံရပေမဲ့ Mino Raiola ရဲ့ကစားမအတွက်တန်ကြီးကတော့ Euro 103သန်းတရှိတယ် Chelsea ကတော့အဲ့ဒီနောက်ခံလူကိုစိတ်ဝင်စားနေတယ်လို့ဆိုထားပါတယ် Bayern Munich အသင်းကတော့ Chelsea ရဲ့နောက်ခံလူ Antonio Rudiger ကိုစတင်ဆွေးနွေးနေပါတယ် Real ဒီမှာအလွတ်ပြောင်းရွှေ့နဲ့ထွက်ခွာခွင့်ရနိုင်မဲ့သူကိုဘိုင်ယန်ဘက်ကတာဝန်ရှိသူတွေကစောင့်ရသည်မှာအကျိုးသဘောတူညီမှုရဖို့ကြိုးပမ်းနေတာပါတစ်ဖက်မှာတော့ Real Madrid နဲ့ Paris Saint-Germain အသင်းကလည်း28နှစ်အရွယ်ရှိတဲ့ German နောက်ခံလူကိုဆက်သွယ်လဲရှိပေမဲ့ Chelsea ကတော့သူတို့ရဲ့နောက်ခံလူကိုစာချုပ်သိချုပ်ဆိုနိုင်ရေးအတွက်အချိန်ဟုန်မြင့်ကြိုးပမ်းလျက်ရှိတာလည်းဖြစ်တယ် Chelsea ရဲ့နီးပြ Thomas Tuchel ကတော့ကွင်းလေကစားမ Ruben Loftus ချီနေတဲ့အသင်းမှာအနာဂတ်ရှိသေးတယ်လို့ဆိုထားတယ် EFL Cup မှာသူပါဝင်ကစားခွင့်ရတယ်လို့အတိုင်းအတာတစ်ခုထိခြေစွမ်းပြခဲ့တဲ့ Chelsea ရဲ့ကွင်းလေကစားမစာအုပ်ကတော့ရုံးခံနေရဆဲဖြစ်ပေမဲ့ Loftus ချီကတော့အသင်းတွက်ရေးပါတဲ့ squad ကစားမအဖြစ်ရှိနေတယ်လို့ Daily Express မှာဖော်ပြထားတယ် Tottenham Hotspur အသင်းကလည်းManchester United ကစောင်းရသည်မှာထွက်ခွာခွင့်ပေးထားတဲ့တိုက်စစ်မှု Anthony Martial ကိုလိုချင်တဲ့25နှစ်ရရှိတဲ့ Martial ကိုပြီးခဲ့တဲ့နွေရာသီထဲက Spa ဘက်ကကြိုးပမ်းခဲ့ဘူးတဲ့ဒါပေမဲ့ Tottenham အနေနဲ့ United သားတကယ်ရောင်းချဖို့ဆုံးဖြတ်ရင်ပြောင်းရွှေ့ခြင်းမြင့်မားစွာနဲ့ခေါ်ယူဖို့အသင့်ရှိတယ်လို့ဆိုထားပါတယ် Spa အနေနဲ့လက်ရှိချိန်ဒီ Hurricane ရဲ့စာချုပ်သစ်ကိုကြိုးပမ်းနေဆဲဖြစ်ပေမဲ့တကယ်လို့ Hurricane ထွက်သွားရင်တော့အစားထိုးနိုင်ဖို့ပြတ်မှတ်ထားနေတဲ့ကစားသမားတွေရှိနေဆဲဖြစ်တယ်အဲ့ဒါကတော့အားလုံးသိထားတဲ့
Florentina ရဲ့တိုက်စစ်မှု Vlahovic ပဲဖြစ်တယ်ဒီကစားမကိုပြီးခဲ့တဲ့နွေရာသီတည်းက Tottenham ကတာဂက်ထားဖို့သလိုသူ့အနေနဲ့စာချုပ်သစ်ချုပ်ဆိုခြင်းမရှိတဲ့အတွက် Dusan Vlahovic ဟာ Tottenham ရဲ့အဓိကကစားမအဖြစ်ဇန်နဝါရီမှာခေါ်ယူအားဖြင့်နိုင်ပွဲရှိတယ်လို့ဆိုထားပါတယ် Everton အသင်းကလည်း Tottenham Hotspur ကထွက်ခွာခွင့်ပေးထားတဲ့နောက်ခံလူ Serge Aurier ကိုခေါ်ဖို့လုပ်နေတယ် Everton အသင်းမှာဝါယင်းနောက်ခံလူ Seamus Coleman ရှိပေမဲ့လည်းအသင်းအနေနဲ့နောက်ထပ်အပြောင်းအလဲတစ်ခုပြုလုပ်ဖို့အတွက် Serge Aurier ကိုစိတ်ဝင်စားတာပါ Serge Aurier ကိုတူရကီကလပ်တွေကလည်းခေါ်ယူဖို့ကြိုးပမ်းနေသလိုမြို့ကန်ပြိုင်ပွဲ Arsenal အသင်းကပါခေါ်ယူချင်တယ်လို့သတင်းတွေထွက်ခဲ့ပူတယ်လက်ရှိမှာတော့ Rafael Benitez ကိုတိုင်ကSerge Aurier ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ဖို့ကြိုးပမ်းနေရလေဖြစ်ပါတယ် Everton ကလည်း Manchester United ရဲ့ကွင်းလေကစားမဒူနီဗန်ဒဘိတ်ကိုလည်းလက်မလျှော့သေးဘူးလို့ဆိုထားတယ်ပြီးခဲ့တဲ့နွေရာသီတုန်းကဈေးကွက်ပိတ်ခန်းဒီမှာ Everton ကဗန်ဒဘိတ်ကိုကန်လိုက်ခဲ့တယ်ဒါပေမဲ့ United ရဲ့နီးပြားဆိုရှာကိုတိုင်ကအဲ့ဒီပြောင်းရွှေ့ကိုပိတ်ပင်ခဲ့တဲ့အတွက်ပြက်ပြဲသွားခဲ့သလို United ရှိကနေနောက်ထပ်တစ်ကြိမ်အခါနဲ့ခေါ်ယူနိုင်ဖို့ဆက်ပြီးကြိုးပမ်းမယ်လို့ဆိုထားပါတယ် Manchester United ကလည်းတစ်ဖက်မှာ Barcelona ရဲ့တောင်ပံကစားမ Ousmane Dembele ကိုစိတ်ဝင်စားစေဖြစ်တယ်ဒီကစားမကိုနှစ်နှစ်လောက်ရှိပြီး United ကစောင့်ကြည့်နေစေဖြစ်တယ်22နှစ်ရည်ရှိတဲ့ပြင်သစ်တောင်ပံကစားမကဒဏ်ရာပြဿနာတွေများစွာရင်ဆိုင်နေရလို့အသင်းမှာပေါင်းကွင်းမရပဲဖြစ်နေရပါစာချုပ်သက်တမ်းက6လတောင်မကျန်တော့တဲ့အချိန်မှာ Manchester United က Barcelona တောင်ပံကစားမကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်နိုင်ဖို့လုပ်နေတယ် Catalan Club ကလည်းသူတို့ရဲ့ပြင်သစ်ကစားမကိုစာချုပ်သစ်ချုပ်ဆိုနိုင်ရေးအတွက်ကြိုးပမ်းနေစေဖြစ်ပါတယ်ဟိုတနေ့က West Ham ကို EFL Cup မှာမထင်မပဲရှုံးနိမ့်သွားခဲ့တဲ့ပွဲအပြီးဆိုရှာကတော့သူတို့အသင်းရဲ့ခြေစွမ်းနဲ့ပတ်သက်လို့စိတ်ပြတ်နေတယ်အစောပိုင်းမှာရုန်းကန်ခဲ့ရပြီးပွဲတွင်းမှာအခွင့်အရေးတွေကိုကောင်းကောင်းအသုံးမချနိုင်ခဲ့လို့ဆိုခဲ့ပေမဲ့ဖလားပြိုင်ပွဲတစ်ခုထွက်သွားခဲ့တဲ့အတွက်သူတို့အတွက်တကယ်ကိုစိတ်ပျက်စရာလို့ဆိုထားတယ်လက်ရှိမှာတော့ United အသင်းက Premier League မှာရလက်ကောင်းနေပေမဲ့သူတို့ရဲ့ပထမဆုံးဖလားမှာတော့ထွက်ခွာသွားခဲ့တဲ့အပေါ်ဆိုရှာကစိတ်ပျက်နေတာလည်းဖြစ်ပါတယ် Arsenal အသင်းကလည်းတိုက်စစ်မှု Arsenal Lacazette နဲ့ပတ်သက်လို့စာချုပ်တစ်ကိုဆွေးနွေးသင့်မရှိသေးတဲ့အချိန် Lacazette ရဲ့ Agent ဖြစ်သူကသူ့ရဲ့ကစားမကမြောက်လန်ဒန်ကလပ်မှာတက်တန်းတိုးဖို့အစီအစဉ်မရှိတော့ဘူးလို့ဆိုထားပါတယ်26နှစ်ကျော်30ရွယ်ရှိတဲ့ Lacazette အနေနဲ့ Real Madrid မှာ Juventus အပါအဝင်ထိပ်တန်းကလပ်တွေကလိုချင်တယ်သူကိုယ်တိုင်ကလည်းအသင်းပြောင်းဖို့စဉ်းစားနေတဲ့အတွက် CDA ကိုပြောင်းရွှေ့ပွဲရှိတယ်လို့ဆိုထားပါတယ်။ Arsenal အသင်းရဲ့ကစားမဟောင်းဖြစ်လို့လက်ရှိမှာအသင်းလက်မှတ်ဖြစ်နေတဲ့ Jack Wilshere ကတော့သူ့ရဲ့ကစားမဘွားအဆုံးသတ်မလားအသင်းသစ်ကိုပြောင်းရွှေ့ခွင့်ရမလားစောင့်မျှော်နေစေဖြစ်တယ်။ဒါပေမဲ့ Wilshere ရဲ့အမျိုးသမီးဖြစ်သူကတော့သူ့အမျိုးသားအနေနဲ့ဘောလုံးကစားမဘွားဆက်သွားမလားမသွားဘူးလားဆိုတော့မကြမီဆုံးဖြတ်သွားဖို့ရှိလို့မကြမီချင်းတွေမှာပဲသူ့ရဲ့ကစားမဘွားအဆုံးဖြတ်ကာလကိုရောက်လာပြီလို့ဆိုထားပါတယ်။ဒါအာစနယ်မှာဂိုသမားအာရွန်ရက်ချေကြောင့်အရန်ဂိုသမားဖြစ်လာတဲ့ဗန်လန်တော့ကိုမြောက်လန်ဒန်ကလပ်ကစောင့်ရသည်မှာရောင်းချတော့မှာပါဒါအစောပိုင်းကတော့ဗန်လန်တော့ကိုအသင်းမှာဆက်ထားဖို့ဆုံးဖြတ်မယ်လို့သတင်းတွေထွက်ခဲ့ပေမဲ့မီကယ်အာတီတာနဲ့အထူးကတော့သူ့ကိုရောင်းထုတ်သွားမှာဖြစ်လို့ထိုက်တင်တဲ့ပြောင်းရွှေ့ခြင်းမျိုးရရင်ထွက်ခွာခွင့်ပြုမှာဖြစ်ပြီးတော့စောင့်ရသည်ကာလမှာပဲရောင်းချမယ်လို့ဆိုထားပါတယ်မန်ချက်စတာစီးတီးအသင်းကလည်းအတ္လန်တာအသင်းရဲ့ဘယ်နောက်ခံလူရောဘင်ဂိုစင်ကိုခေါ်ကြပါတယ်ဂျာမန်လေဝေးစင်နောက်ခံလူကတကယ်ကိုခြေစွမ်းပြနေသူဖြစ်လို့စာချုပ်သက်တမ်းတစ်နှစ်တောင်မကျန်တော့တဲ့အချိန်ဘာစလိုနာဂျူဗန်တက်စ်အသင်းတွေကလည်းခေါ်ကြတယ်လို့လက်စတာစီးတီးကလည်းစိတ်ဝင်စားတယ်စီးတီးကတော့လက်ရှိနေထိုင်ရဘယ်နောက်ခံလူဖြစ်ဇင်ချန်ကိုကိုပဲအားကိုးနေရသလိုဂျောင်းကန်ဆယ်လိုသွားဖြစ်ကစားနေရတဲ့အဲ့ဘယ်နောက်ခံလူဖြစ်အစားထိုးနိုင်ဖို့ဂိုစင်ကိုတာဂက်ထားနေတာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးအနေနဲ့အဓိကကစားမဖြစ်တဲ့အိုင်မရစ်လာပေါ်နဲ့ဂျွန်စတုန်းတို့နှစ်ယောက်ကိုဆုံရှုံထားပြီးဖြစ်လို့အသင်းရဲ့ခံစီမှုအဖြစ်နောက်ခံလူရူဘင်ဒီယက်စ်နဲ့နေသင်အခေတို့သာရှိတယ်ပွဲချက်ကာလမှာအဓိကကစားမတွေမပါတဲ့အချိန်စီးတီးဘက်ကဘိုးနောက်ခံလူတွေကများစွာပြဿနာရှိနေတဲ့အချိန်ဖတ်ကွာဒီယိုလာကတော့လိုအပ်ရင်ကွင်းလေကစားမရိုဒရီကိုအသုံးပြုဖို့ရှိတယ်လို့ဆိုထားတယ်ဒါပေမဲ့လက်ရှိနေထိုင်ရရိုဒရီကိုယ်တိုင်ကလည်းဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်နေရပြီးတော့စီးတီးရဲ့ပွဲစဉ်အချို့ကိုလွဲချော်ထားသူလည်းဖြစ်တယ်ရိုမာအသင်းကတော့လူငယ်ကစားမဒနီယိုလိုကိုသက်တမ်းတိုးတော်မှာပါ22နှစ်ရွယ်ရှိတဲ့အီတလီလူငယ်ကစားမလေးက2024ထိစာချုပ်ချန်သေးပေမဲ့ရိုမာကတော့ကာလရှိချာသက်တမ်းတိုးဖို့လုပ်နေတာဖြစ်ပါတယ်လီဗာပူးအနေနဲ့ရယ်မက်ဒရစ်ရဲ့တောင်ပံကစားမမာကိုအဆန်စီယိုကိုစောင့်ကြည့်နေ
နေတယ်။အဆန်စီယိုကကလပ်အသင်းမှာကစားကွင်းမရလို့ထွက်ခွာခွင့်တောင်းဆိုထားတယ်လို့သတင်းတွေထွက်ပေါ်နေတဲ့အချိန်လီဗာပူးအသင်းဘက်ကတော့မာကိုအဆန်စီယိုရဲ့အခြေအနေကိုလေ့လာနေဆဲဖြစ်တယ်။25နှစ်ရွယ်ရှိတဲ့စပိန်တောင်ပံကစားမကပိုတနီကကာလိုအန်ချယ်လော့တီသုံးတဲ့ပွဲမှာမာယော့ကာဘက်ကိုဟက်ထရစ်သွင်းခဲ့ပေမဲ့လီဗာပူးကတော့နွေရာသီမှာတော့သူ့ကိုခေါ်ယူဖို့အခွင့်ရေးရှိနေဆဲဖြစ်တယ်လို့ဆိုထားပါတယ်။ Switzerland Club FC Basel အသင်းကလည်းလီဗာပူးရဲ့အရန်ကိုယ်တော်မှာ Loris ကိုခေါ်ချင်တဲ့ Loris Carriers က28နှစ်ရှိပြီးသူအနေနဲ့ကစားကွင်းမရသလိုလီဗာပူးအသင်းကိုယ်တိုင်ကလည်းဒီကိုယ်တော်ကိုရောင်းချဖို့ပြင်ဆင်နေကြောင်းဆွစ်ဇာလန်ကလပ်ဘာစဲအသင်းကလည်းစိတ်ဝင်စားနေတာလည်းဖြစ်ပါတယ်လီဗာပူးအသင်းအနေနဲ့ယာဂန်ကလော့ကဒီနေ့ရက်တွေမှာကစားမားတွေအားလုံးကိုအလှည့်ကျပုံစံသုံးတာကတရားသီလုံးခီးရှည်ပြိုင်ပွဲအတွက်တကယ့်ကိုအရေးပါတဲ့အသုံးပြုမှုလို့ဆိုထားတယ်ဒါတချို့ပွဲစဉ်တွေမှာထိတ်တန့်အဆင်ရှိတဲ့ပထမကစားမားအချို့ကိုတော့မှအသုံးပြုဖို့သူအနေနဲ့စဉ်းစားနေရကြောင်းနဲ့ဒါတန်ရာပြဿနာတွေမရင်ဆန်ရဖို့ကိုဥတည်ပြင်ဆင်သွားပဲဆိုပြီးတော့ယာဂန်ကလော့ကအဓိကရည်ရွယ်ထားတယ်လို့ဆိုထားတာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအာဂဇာတင်နေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအာဂဇာတင်နေကိုနားဆင်နေတဲ့ကျူရှင်တော့ UK Match TV ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမြေ